teachable ကတော့ဘယ်လိုဝင်ရလဲဆိုလို့ရှိရင်ဒီ janaibo.teachable.com ကိုဝင်ရပါတယ်အဲ့ဒီဝင်လိုက်လို့ရှိရင်ဒီထဲကိုရောက်လာပါလိမ့်မယ်ပထမဆုံးလုပ်ရမှာကsubscribe လုပ်ရမှာပေါ့နော်ကိုအမြဲတမ်းသုံးတဲ့ email နဲ့ subscribe လုပ်ပါကျွန်တော်အမြဲတမ်းအသစ်တစ်ခုခုလုပ်တိုင်းemail ပို့ပါတယ်နော် free sharing တွေ free course တွေ workshop တွေ free လုပ်တဲ့ဟာတွေအကုန်လုံးကျွန်တော်email ပို့ပေးတဲ့အတွက် email နဲ့မှန်မှန်စစ်ပေးပါ subscribe လုပ်ပေးပါ subscribe လုပ်ပြီးသွားတဲ့အချိန်ကြလို့ရှိရင်ကျွန်တော်တို့ဒီမှာဘာထပ်လုပ်ရလဲဆိုတော့ sign up လုပ်ပေါ့နော် sign up မလုပ်ရသေးတဲ့အတွက် sign up လုပ်ပါ sign up လုပ်ပြီးသွားတဲ့သူတွေကတော့ login ဝင်ရုံပဲเนาะ login ဝင်လိုက်လို့ရှိရင်အခုဒီကျွန်တော်ရဲ့ bin for visualization အတန်းတက်တဲ့သူတွေဆိုလို့ရှိရင်လည်းကို sign up ကျွန်တော်အကုန်လုံးကိုသင်တန်းနဲ့ထည့်ထားပြီးသားပါเนาะအဲ့တော့ဒီ sign up ဟိုပါပေါ့เนาะသင်တန်းအပ်ထားတဲ့သူတွေအကုန်လုံး bin အကုန်လုံးကိုကျွန်တော်ဒီထဲမှာထည့်ထားပြီးသားပါအဲ့တော့ကိုသင်တန်းပေါ့เนาะအဲ့တော့ဒီထဲကိုရောက်သွားပြီဆိုလို့ရှိရင်သင်တန်း login ဝင်လိုက်တယ်ပေါ့နော် login ဝင်လိုက်တယ်ဆိုရင်ကျွန်တော်တို့ကသင်တန်းအပ်ထားပြီးသားဆိုလို့ရှိရင်အဲ့သင်တန်းထဲမှာ my product ထဲမှာ my product ကိုနှိပ်ပြီးတော့ရှာလိုက်တာလေကျွန်တော်တို့ကိုအပ်ထားတဲ့သင်တန်းက available ဖြစ်ပါတယ်တကယ်လို့မအပ်ရသေးဘူး enroll မလုပ်ရသေးဘူးတချို့ free course တွေကျွန်တော်လုပ်ထားရရှိပါတယ် Revit software တွေ down ရင်လည်း down လို့ရတယ်ဒီမှာ free ဒီကျွန်တော် talk လုပ်ထားတဲ့ဟာရှိရအရင်တော့ဆိုလည်းကျွန်တော်တချို့ course တွေကို YouTube မှာပေါ့နော်ကူပွန်ကုတ်လေးတင်ပြီးတော့အဲ့ဒီကူပွန်ကုတ်နဲ့ဝင်လိုက်လို့ရှိရင် free join လို့ရတာမျိုးတွေကျွန်တော်ပေးမှုပါတယ်အဲ့လိုကြော်ညာတာတွေလည်းအဲ့လိုကြီးညာတဲ့အခါမှာ YouTube မှာကြီးညာတာဖြစ်တဲ့အတွက် YouTube channel မှာလည်းစောင့်ကြည့်ပေးဖို့တော့လိုပါတယ်เนาะကျွန်တော်အဲ့လိုကြီးညာလိုက်လို့ရှိရင်ဒီမှာဝင်ပြီးတော့ဒီတင်တန်းကြီးဘယ်လောက်ပဲသတ်မှတ်ထားကျွန်တော်သတ်မှတ်ထားတဲ့ကာလအတွင်းမှာဒီကုတ်လေးကိုသုံးပြီးတော့ဝင်လို့ရှိရင် free pay တာတို့ percentage short တာတို့ကျွန်တော်လုပ်ပေးပါတယ်ဒါတွေဝင်ကြည့်လို့ရပါတယ်เนาะဟိုတနန်း app ပြီးတနန်းကြီးတွင်းပြီးတနန်း app မဟုတ်ဘူးတချို့ကျွန်တော် free pay ထားတဲ့ဟာတွေဝင်ကြည့်လို့ရပါတယ်နောက်ပိုင်းလည်းကျွန်တော်တင်ပေးမှာပါအဲ့တော့ဟိုတနန်း app ပြီးသားလူတွေကတော့เนาะဒီ my product ထဲမှာသွားကြည့်လိုက်လို့ရှိရင်ကိုတနန်းအပ်ထားတဲ့တင်ရိုးတွေကိုဝင်ကြည့်လို့ရတယ်ဝင်ကြည့်တဲ့အခါမှာထားပါတော့ကျွန်တော်ဒီသင်တန်းတက်တယ်ပေါ့သင်တန်းတက်တယ်ဆိုရင်သင်တန်းမှာကျွန်တော်သင်ထားတဲ့ lesson တွေရှိတယ် lesson တွေကိုကြည့်လိုက်တာနဲ့ဒီသင်တန်းသင်ခန်းစာတစ်ခုချင်းစီရဲ့အချိန်တွေကဒီမှာရှိပြီးသားပါဒါဆို12မိနစ်ပဲကြာတယ်ဒါဆိုမိနစ်20ပဲ28မိနစ်ပေါ့နော်30ပေါ့အလွန်ဆုံးဒီမှာမိနစ်40အဲ့လိုမျိုးတွေပဲရှိပါတယ်เนาะအဲ့လိုမျိုးတွေဝင်ကြည့်ပြီးတော့သင်ခန်းစာတွေပြီးသွားပြီဆိုရင်တော့လည်းဟို complete ပေါ့အခုကတော့ကျွန်တော်ကဟို demonstrate လုပ်တာဖြစ်တဲ့ 0% ပေါ့နော်တကယ်လို့အားလုံးကြည့်ပြီးတော့ 100% เนาะဆိုတော့အဲ့ကြရင်ကျွန်တော်တို့ဒီ Autodesk certificate ထုတ်ပေးရမယ့်အတန်းတွေဆိုတော့ကျွန်တော် Autodesk certificate ထုတ်ပေးမှာပါအဲ့ဒါလေးရှိမယ်ပေါ့နော်